အခုဘဏ္ဍာနဲ့မကုတ်ဆုံးခင်၃လအတွင်းမှာရန်တိုင်းဒေသကြီးစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ကျန်းငွေ15ဘီလီယံကိုအသုံးပြုသွားမယ်လို့မနေ့ကပြုလုပ်ခဲ့တဲ့ရန်တိုင်းဒေသကြီးစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးတွဲဆောင်ဆွေးနွေးပွဲကသတင်းရရှိပါတယ်။ရန်တိုင်းဒေသကြီးရဲ့စက်မှုလေယာကဏ္ဍဖွံ့ဖြိုးရေးအတွက်ကျန်းငွေ10ဘီလီယံကိုအသုံးပြုသွားမှာဖြစ်ပြီးတော့ဆယ်မြောင်းစနစ်ပြည်ပြည်အတွက်ကျန်းငွေ9ဘီလီယံကိုအသုံးပြုသွားမှာဖြစ်တယ်လို့မြန်မာနိုင်ငံစံတဘာအသင်းချုပ်ဒုတိယဥက္ကဋ္ဌဒေါက်တာဆိုးထွန်းကပြောပါတယ်။ရန်ကုန်တိုင်းဒေသကြီးအတွက်ကိုစိုက်ပျိုးရေးနဲ့ပတ်သက်တဲ့ master plan တစ်ခုကျွန်တော်တို့အနေနဲ့ဒါထွက်လာမှာဖြစ်တယ်ဒီထွက်လာတဲ့တင်ပြတဲ့တင်ပြချက်တွေနောက်ဥဆောင်ဆွေးနွေးတဲ့လူအချက်တွေပေါ်မှာအခြေခံပြီးတော့မှကျွန်တော်ကဒီရန်ကုန်တိုင်းဒေသကြီးရဲ့ master plan ဆွဲသွားမယ်ဆွဲသွားပြီးတော့မှဒီနေ့ budget ဆိုတဲ့အကြောင်း10ဘီလီယံနောက်နေ့ budget နောက်နေ့ budget ဒီအကြမ်းင်းတော့ဝင်ရုပ်စင်းစားတော့တို့က3နှစ်လောက်အတွင်းမှာတော့ဆောင်ရွက်ရမယ် master plan တစ်ခုကိုရေးဆွဲဖို့အတွက်ဒီနေ့လုပ်ဆောင်ရွက်ပဲကျင်းပနေဖြစ်ပါတယ်တက်ကြီးမှုပြည်ထောင်မျိုးရေးချင်တယ်အရင်ဆိုရင်ကျွန်တော်တို့ဒီလှည့်ကိုဒီဘက်နောက်ဘက်ချမ်းပေါ့နော်ဒီရောင်းတိုင်းဒီအထွက်မှတ်သွန်းလမ်းပေးညာဘက်ရှင်ဘာလာလို့ဘာလို့ဆိုရင်တော့ဒါရည်ကြီးကွင်းရင်တဲ့ကွင်းနေဖြစ်တယ်။စိုက်ပျိုးလို့မရအနေထားဘူးเนาะဒါတော့လဲပြုပြင်သွားဖို့ဆိုပြီးဝင်းကျုပ်အနေနဲ့ဒါခုနပြောသွားတယ်ဒီရေရှန်တဲ့ကိစ္စကိုတို့အနေနဲ့ဒါဆောင်ရွက်ဖို့အတွက်ဆို9ဘီလီယံကျွန်တော်တို့သုံးဆွဲမယ်လို့ဝင်းကျုပ်အဖွဲ့မိန့်ခုမှပြောသွားတွေ့ရောင်းတိုင်းဒေသကြီးမှာလက်မြေဧကာပေါင်း25စင်းရောက်ရှိပေမဲ့ရေအလုံးလောက်မရရှိမှုရေကြီးရေရှမ်းမှုတွေနဲ့နည်းပညာငွေကြေးအခက်အခဲတွေကြောင့်စိုက်ပျိုးနိုင်တဲ့ဧကာက12သိန်းကျော်သာရှိတယ်လို့လည်းမြန်မာနိုင်ငံစံတဘာကုန်သွယ်ကြီးများအသင်းဥက္ကဋ္ဌဦးအောင်တန်းကဆိုပါတယ်ရန်ကုန်တိုင်းရဲ့မြေပိုင်ဆိုင်မှုကဧက25သိန်းရှိတယ်စိုက်ဧကာက12သိန်းခွဲပဲရှိတယ်ဆိုတော့တချို့နေရာတွေကလမ်းနေလူနေရက်ွက်တွေအိမ်နေတောတွေတောင်တွေတစ်တောတွေရေကြီးတွေရေချမ်းရေရှမ်းတဲ့ဒေသတွေဒါမျိုးတွေရှိတော့ပေါ့အကုန်လုံးကိုလည်းလေယာဉ်မဆိုင်နိုင်ဘူးပြောတာပါရောင်းတိုင်းဒေသကြီးအတွင်းကလေယာဉ်မြေတင်းစီမှုပြဿနာတွေကိုအစိုးရတသန်း၃နှစ်အတွင်းမှာအပြီးဖြေရှင်းသွားမှာဖြစ်ပြီးတော့လေယာဉ်မြေနဲ့မြေလွတ်မြေရိုင်းတွေကိုရယူထားတဲ့ကုမ္ပဏီတွေကိုလည်းစိုက်ပျိုးရေးလုပ်ကိုင်ဖို့တွန်းအားပေးသွားမှာဖြစ်တယ်လို့ရောင်းတိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်။ကျွန်တော်ဖြိုးလွင်အောင်သတင်းပေးပို့ထားတာပါ။